ပြပါပါစေအလုံးမဲ့မင်္ဂလာပါရှင်ရတခုခုရောက်ရှိနေရတော့ Repair New Treasure Corner ဆိုတဲ့ဆိုင်နေမဲ့ဖြစ်ပါတယ်ဒီဆိုင်လေးကတော့အခြားစားသောဆိုင်များနဲ့တမူထူးခြားတဲ့ဆိုင်နေမဲ့ဖြစ်ပါတယ်ဒီဆိုင်လေးကအာဟာရဆရာတွေကိုယ်တိုင်ထိထောင်ထားပြီးတော့ဒီမှာရောက်ချတဲ့အစားအသောက်တွေကလည်းအာဟာရတံမိုးတွက်ချက်ပြီးမှရောက်ချတယ်လို့သိရှိရတယ်ဒီတော့ဒီဆိုင်လေးမှာအစားအသောက်တွေကဘလို့ထူးခြားတဲ့ဆိုတာကိုဒီကတောင်းဝန်ရှိရအမားတို့ကိုဒီလိုမေးမြန်းတင်ဆက်ပေးသွားမှာဖြစ်ပါတယ်မင်္ဂလာပါရှင်မင်္ဂလာပါရေဆုံးအမားရဲ့နာမည်လေးနဲ့အမားတောင်းဝန်ရတဲ့ပိုင်းလေးကိုမေးစားပါရှင်။ဟုတ်ကဲ့ကျွန်မနာမည်စေစာလို့ခေါ်ပါရယ်။ဟုတ် Rafa Nutrition ခေါ်တဲ့ဝန်ထမ်းတူပါ။ဟုတ်ကဲ့အမဒီစားသောက်ဆိုင်ကြီးအကြောင်းကျွန်မမေးစားပေးပါ။ဟုတ်ကဲ့ Rafa Nutrition Corner ကဒီမှာကျွန်မရဲ့ညီညွတ်တဲ့အစားအသောက်တွေကိုရရှိနိုင်တဲ့ဆိုင်ဖြစ်တယ်။ပြီးတော့အာဟာရလည်းပြည့်ဝစွာပါတယ်။ပြီးတော့ကျွန်မရဲ့လည်းကျွန်မရဲ့လည်းညီညွတ်စွာပါဝင်တဲ့အပြင်အရာသာရှိရှိစားသုံးခြင်းနဲ့ဆိုရင်ပေါ့နော်။အဲဒီမှာဟဲ့လားများစွာမီနူးတွေဟင်းပွဲရှိရပေါ့နော်။ဟုတ်ကဲ့ဟုတ်အမဒီစားသောက်ဆိုင်လေးရဲ့ထူးခြားချက်လေးကိုပြောပြပေးပါရှင့် Rafa Nutrition Corner မှာဒီမှာကျတော့ကျန်းမာရေးနဲ့ညီညွတ်တဲ့အစားအသောက်တွေကိုရရှိနိုင်တယ်ပြီးတော့အဲကျန်းမာရေးနဲ့ညီညွတ်တဲ့အစားအသောက်ရရှိနိုင်တဲ့အပြင်အဲ့လိုမျိုးသွေးတိုးဆီးချိုကြောက်ကဝေဒနာပေါ့နော်အဲ့လိုမျိုးယောဂအခမ်းရှိတဲ့သူတွေအတွက်လည်းတည်တံ့ဆက်မီနူးတွေပြင်ဆင်ထားပေးတယ်အဲစားသောက်ဆိုင်လေးဖြစ်တဲ့ဒီမှာကအရသာလည်းရှိရမယ်ဟိုအာဟာရလည်းပြည့်စုံရမယ်ပေါ့နော်အဲဟင်းပွဲတွေများစွာရှိပါတယ်ဒီမှာကအဲကျမိုင်နဲ့ညီညွတ်တဲ့အစားအသောက်တွေရရှိနိုင်တဲ့အပြင်တစ်ဖက်မှာလည်းအာဟာရဆိုင်ရာဆွေးနွေးမှုတွေလည်းရယူလို့ရပါတယ်ဗောနော်စီးချိုသွေးတိုးကြောက်ကပ်ပြီးရင်အကင်စာယောဂဝေဒနာအစာပိုက်ထည့်တဲ့သူတွေဗောနော်ခလေးနိုတိုင်မီခင်တွေအဲသူတို့အတွက်အစားအသောက်ဘယ်လိုစားတော့ရမလဲဆိုတာဆွေးနွေးမှုယူခြင်းရရှိနိုင်ပါတယ်ပြီးတော့တစ်ခါတည်းပဲမေးပေါ့ဆိုတော့เนาะမေးဘောက်စ်သမင်းဘူးလေးလည်းအိမ်ညာရောက်ပေါ့နော်ပို့ပေးတဲ့အစီအစဉ်တွေလည်းရှိပါတယ်ဗောနော်တခါတည်းအဟာရဆိုင်ရာဆရာဝန်တွေကတခါတည်းဆွေးနွေးပြီးတော့တွက်ချက်ပြီးတော့ဗောနော်တလစာစားသုံးခြင်းတဲ့သူတွေဗောနော် weighting weight ရှာဒီပြီးရင်ကိုလိုချင်တဲ့ဗောနော်အဟာရပြည့်ပြည့်ဝစားသုံးသူတွေအတွက်လည်းတခါတည်းအဲ့လိုမျိုးလည်းဖက်ခိတ်တွေလည်းရှိပါတယ်ဗောနော်ပြီးတော့ကိုကိုရိုင်းမဆက်ပြုတ်ရှင်တဲ့သူတွေเนาะအချိန်မရှိအားတဲ့လူတွေဆိုရင်လည်းလာရောက်มาပဲมาစားလို့ရတဲ့မေးဘောက်စ်တွေလည်းပြင်ဆင်ထားပေးပါတယ်ပြီးတော့ဒီအဓိကဒီမှာဘာကောင်းလဲဆိုတော့လေဒီမှာဆိုဒီယမ်ပမာဏနည်းတဲ့ဟာတွေစီပမာဏချော့ချာပြီးတော့သုံးတဲ့အရာတွေရှိတယ်ပြီး quality ကောင်းတဲ့ပစ္စည်းအစားအသောက်တွေသုံးတဲ့အရာတွေနောက်ပြီးကြဆိုးဆေးနဲ့ဟင်းချုံမလုံးဝမသုံးဘူးเนาะဟုတ်ဒီဆိုင်ရဲ့ထူတာလည်းအာတာချက်ကဟုတ်ကဲ့ဒီမှာကအစားအသောက်လည်းစားလို့ရမယ်ဆရာဝင်နေတယ်စိတ်မလို့ရမယ်ဆိုင်လေးတစ်ဆိုင်ပေါ့နော်ဟုတ်ကဲ့ပါအဲ့ဒါညီမလေးဒီမီနိုကြောင့်လေးလေးရှင်းပြပေးပါဦးနော်ဟုတ်ကဲ့ဟုတ်ကဲ့ဒီမှာကျတော့ဒီမှာကကျန်းမာရေးနဲ့ညီညွတ်တဲ့အစားအသောက်ဆိုတော့လေဒီလိုမျိုးအရသာမရှိပဲရေလုံးပြုတ်ပေါင်းထားတဲ့ဟာတွေမဟုတ်ဘူးနော်ဒီမှာဒီလိုမျိုးစီနဲ့ကြော်ထားတဲ့ဟာတွေလည်းရှိတယ်ပြီးအရသာရှိအောင်ပေါ့အဲ့လိုရှူချစ်ချစ်လေးပေါ့နော်အဲ့အရသာရှိအစားအသောက်တွေလည်းပါတယ်ပေါ့နော်ဒီမှာဆိုလို့ရှိရင်အဓိကဒီဆိုင်ရဲ့ထူးခြားချက်ကဟင်းပွဲတိုင်းကိုတော့ကယ်လိုရီပိုင်တိကျကျကယ်လိုရီပိုင်တော့အဲ့လို weight ထိန်းနေတဲ့လူတွေမဟုတ်ရင်လည်းအားကစားလိုက်စားတဲ့လူတွေဂျင်တွေအတွက်ဆိုအရင်အသုံးဝင်တဲ့အထောက်ကူပေးရမယ်နော်ကယ်လိုရီဟင်းပွဲတိုင်းမှာပါတဲ့အပြင်ပြီးရင်ဒီမှာကဒီအပြာရောင်လောက်ထားတဲ့ဒီဟာတွေကဒါစီးချိုသွေးချိုလူနာရဲ့အတွက်အထူးတင့်တော်တဲ့ဟင်းပွဲတွေကို recommend ပေးထားပါဘောနော်ကောင်းစားစားမလို့ဘူးဒီလူနာတွေဆိုရင်အဲ့လိုစိတ်ချစာနဲ့စားလို့ရတယ်အဲ့ဒါရှိမယ်ပြီးတော့ဒီဆက်မီနူးကြတော့တော့ဒီဟာကြအားကစားမလုပ်ခင်ပေါ့နော် pre work out meal အဲ့လိုမျိုးရှိသလိုအားကစားလုပ်ပြီးတဲ့အားစားလုပ်ပြီးဘယ်လိုစားတောက်ရမလဲဆိုတော့ဆက်မီနူးတွေပြီးအစာအိမ်လူနာတွေအတွက် immune booster ဆက်ပေါ့နော်ကိုဟန်ကန်အားနည်းတဲ့လူနာအတွက်ပါဒီမှာလှုပ်ထားပေးတယ်ဒီလိုမျိုးဆက်မီနူးတည်တံ့လေးလည်းရှိရပေါ့နော်ပြီးရင်ဒီမှာကြတော့ detox juice ပေါ့နော်ဒီအချိုတွေကလုံးဝတကြားမပါဘူးသူရဲ့ original taste ပေါ့နော်အရသာကောင်းကောင်းလေးနဲ့အဲတကယ်အရသာအစ်ကိုတောက်ရှင်နေဆိုရင်တော့ဒီ detox juice တွေလည်းရပါတယ်ဒီမှာခင်ဗျာညီမလေးအမပြောစိတ်ဝင်စားတော့မီနူးလေးကြည့်မှားလိုက်တော့မနော် okay
คมาแล้วเดี๋ยววิศวะจะได้ดูสัญญาณนะตอนนี้เราสวัสดีกันนู่นนี่อะไรเนี่ยซาลูกองเนี่ยพี่เราจะได้ซานี่จ้าถ้าสิ่งเดียวอะไรเนี่ยมาเข้าไปเนี่ยที่มาสวยสิ่งเลยเนี่ยเนี่ยทุกอันเลยตัวโชว์ซะถ้าย้อนสับย้อนชัดเท่าเลยด้วยอะไรที่เราโชว์จ้าจะรู้ยากแต่พอรู้เบาเลยพี่มาไม่สวยเนี่ยยากแต่ทุกอันเลยตัวโชว์จ้าย้อนเสร็จท้ายแต่ก็ซาลูกองมาเลยมาซ้ายอะไรสิบีละมาที่สามชาฟ้าเขาแกมาเส้นนี้แต่ตอนนี้เส้นนี้มาเนาะดีเห็นว่าจังเลยชิมยาไปแล้วเนาะเห็นว่าจังชิมยาไม่สุดชิมมาลูกใส่มาเชียดีเมนูเรื่องอารมณ์อุบโนดีฮาราสยาเวเนติจ้าตายเมนบีโร่โอ้ชัดฮาบโนพี่รู้ชิมมาลูกใส่มาก็ดีซีรีมีอะไรไม่ต้องหาตัวยาไม่บโนอันนี้ก็พี่รู้บาเป้ซีรีไม่ต้องหาเลยสุดชิมนี่จ้าซีรีดีตามเรื่องซีเนี่ยดีเป้ซีรีไปเห็นว่าบ่มุดีพี่รู้ต้องหาเลยบโนพี่รู้ชิมชมูเลยละว่าไม่ต้องหาบูดีအချို့မို့တို့ချက်တာမို့တော့မတုံးမဲနဲ့ဒီလိုအပ်တဲ့ဒီအချူဓာတ်ကိုဒီအသားထဲကယူတယ်ပြီးတော့ဒီတကြားနဲ့တကြားနဲ့ပြားကြီးကိုပဲတုံးထားတယ်ပေါ့နော်အဲဒီဟင်းပွဲဆိုလို့ရှိရင်လည်းပေါ့ကြည့်လိုက်ရင်တော့ deep fry နဲ့တူတယ်ပေါ့နော်ဒါပေမဲ့အမတို့ဒီဟာကို deep fry ကြော်ထားမှာမဟုတ်ဘဲနဲ့အရင်ဆုံးပေါင်းထားတာပေါ့နော်ပေါင်းထားပြီးတော့မှအမတို့ကစီနည်းနည်းလေးနဲ့မွေးအောင်ပြန်လိမ့်ထားတယ်ပေါ့နော်ဟုတ်ကဲ့ဒီဟာဆိုလို့ရှိရင်လည်းဒီจิตตาตုတ်ဆိုလို့ရှိရင်လည်းသူ့ကိုလည်းဒီဟိုချိုးချင်းကန်ဆက်ပေါ့เนาะအဲဒါစားလို့ရအောင်တခြားပြင်ဆင်ထားတယ်အဲချိုးချင်းကန်ဆက်လို့ပြောရတယ်စီချိုသမားတွေစားလို့ရအောင်လည်းမတော်ပြင်ဆင်ထားတယ်ပေါ့เนาะဒါရာဖာသမင်းကျော်ပေါ့เนาะရာဖာသမင်းကျော်ဆိုတဲ့အတိုင်းပဲသူကတခြားသမင်းကျော်ရဲ့လူမျိုးသူကအဲနည်းနည်းလေးတော့မဟုတ်ဘူးဒါပေမဲ့လူတစ်ယောက်မှလိုအပ်တဲ့သမင်းနဲ့အသားပမာဏပေါ့เนาะအရွက်တွေကိုဥမာတို့ကဟိုတခြားလုပ်ထားပေးတယ်ပေါ့เนาะအဲ့လိုပဲသမင်းကျော်ကိုဆိုလို့ရှိရင်လည်းဟိုစီချိုသမားတွေစားချင်တယ်ဆိုလို့ရှိရင်လည်းမတော်တီးတန့်စီစဉ်ထားတာရှိတယ်ပေါ့เนาะဟုတ်ကဲ့မတီးခင်းဝဲတပွဲစီမှာအကယ်လို့လေးဘယ်လောက်လဲရှိပါလားဒါကထိုင်းကျက်သားတုပ်ပေါ့နော်ထိုင်းကျက်သားတုပ်မှာကြတော့ကယ်လိုရီ350လောက်ထိပဲပါမယ်ပြီးလို့ရှိရင်ဒါကြတော့အမဲသားကိုဒီအာလူးလေးနည်းနည်းပါမယ်ပေါ့နော်ပြီးတော့ဒီရေညှိလေးနဲ့လိပ်ပြီးတော့လှုပ်ထားတာဒါကယ်လိုရီ350ထိပါမယ်ပေါ့နော်ပြီးတော့ဒီသမင်းကျော်ရာဖာသမင်းကျော်လေးကတော့သူက980ပေါ့နော်အမားတို့ဆိုင်မှာပေါ့နော်အမားတို့ဆိုင်မှာကစီလီဆိုလို့ရှိရင်လည်းဒီဟိုအနှဲငယ်ပေါ့နော်ဒီတီးစပွန်လိုအပ်တဲ့လောက်ကိုပဲနည်းနည်းပဲတုံထားပေးတယ်ပြီးလို့ရှင်ဒီမှာရှိတဲ့ shop တွေအားလုံးကိုလည်းဒီအာဟာရဆရာဝန်ကိုယ်တိုင်ဒီ nutrition basic training တွေပေးပြီးသားပဲပေါ့နော်အဲ့ဒီအတွက်ပို့အဲ့ဒီအကြောင်းပို့အဲ့ဒါအကြောင်းပို့ချက်ပြုတ်တဲ့ခါကျလို့ရှင်အမယွင်းနေလောလုံးဝမရှိနိုင်ဘူးပေါ့နော်ဟုတ်ဟုတ်ကျေးဇူးတင်ပါတယ်ဟုတ်စားတောင်းလိုက်ပါမရှိဟုတ်ကဲ့ညစားစားလိုက်ပါနော်စီချိုသမားတွေတာမန်လူတွေပြီးတော့ဝိတ်ထင်းနေသူတွေရဲ့အတွက်ကျမရဲ့ညီညွတ်စွာနဲ့စားတော့နိုင်ရတဲ့အတွက်ဒီဇိုင်းလေးကိုမေးဆက်ပြင်ချင်ဖြစ်ပါတယ်။ဘာလို့လဲတတား